တာဝန်မြို့နယ်မဟာတန်နိဒုက္ခကျောင်းတိုက်မှာရှိတဲ့လက်ရှိတရင်တုံးနေတဲ့ဆရာတော်တွေဟာဝင်းနီးနဲ့အညီနေထိုင်ခြင်းမရှိတာကြောင့်စစ်ဆေးအရေးယူဖို့ဆောင်ရွက်ရတာဖြစ်ကြောင်းဇွန်လ17ရက်နေ့မောလွဲတနအီကအဆိုပါကျောင်းတိုက်ကိစ္စနဲ့ပတ်သက်ပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာနိုင်ငံတော်တမရရုံအကြံပေးပုဂ္ဂိုလ်ဖြစ်တဲ့ဦးအမောင်ကပြောကြားလိုက်ပါတယ်သူကလူမသားမမီဘူးကွာဒီရှိတဲ့လူတွေချင်းချောက်ပဲဟုတ်တော့ကတော့ဆိုတောင်းတယ်အပန်းနာခွားတွေကထုတ်လိုက်ပြီအဲ့လိုချင်းချောက်ပြီးတော့လည်းဟာတယ်ပုံနာတယ်ဘာလဲအဲ့လိုချင်းချောက်တဲ့ဆိုတဲ့ဟာတွေကထောက်ကားခိုင်းအရှိတာဟုတ်အဲ့ဒီထွက်တဲ့လူတွေထွက်ဆိုပြီးမဲ့မြင်လာခဲ့မြင်းရှင်မလားထွက်ဆိုမြင်လာခဲ့ခိုင်းတဲ့လူတွေကပြောမယ်မြင်းခုံကြီးလို့မြင်တဲ့အစ်စ်တွေတိတိကျကျလာနေတယ်ဒီတိုင်းတကဘုံမှန်မို့လို့ချင်းလို့ရှိရင်ခင်ဗျားတို့တဲ့တဲ့တရားဘူးကွာဟုတ်ပြီပါခင်ဗျာချင်းမိလားတို့တို့တွေအဖြစ်ဖြစ်နေအေဂျင့်ဘူးတဲ့အဖြစ်ဖြစ်နေနည်းဖြစ်ဖြစ်ရှင်းမဲ့ခါလေးအခက်အခဲရှိလာမှာဖြစ်တဲ့ပဲနေခဲ့မဲ့လုပ်မဲ့ဆိုလို့ရှိရင်လည်းလူပြေးတက်ပြီးရောအနာပြေးတက်ပြီးရောလူလို့လို့ရှိရင်ကျွန်တော်ရဲ့အေဂျင့်ဆိုတာအကောင့်ရဲ့ပေါ်တော့နောက်ချက်ဖြစ်မှာကျွန်တော်လည်းစိုးနေတာပါလေကျွန်တော်ကတစ်ပတ်တန်ခါယူတဲ့အေဂျင့်ဖြစ်နေပါလေကျွန်တော်နိုင်ငံတော်တာဝန်ဟာကချမှတ်တဲ့ဒီကြားမှာဒီကချက်ကိုလေကျွန်တော်ကအောင်မြောင်းအောင်ပေးပေါ်ရမှာဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်ကစီကနေတန်ခါရကြအခုဒီယူပြီးတော့ပါ။ဒါကြီးဆိုတာဒီကကြီးဆိုတာဖွေတိုက်ပိုက်ဆိုတာဖွေရဲ့ဒီစီမံရေးနဲ့ကျွန်တော်ကဒီကျော်ရီကိုသွားပြီးတော့ညချေချော်ပါကျွန်တော်။ဒါတော့ဒီအကောင့်ပေးပေါ်ရဖြစ်ပါလေ။ကျွန်တော်ကြောက်ပါ။အကြောင်းပိုက်ဆံမှုနဲ့ပတ်သက်ပြီးတော့အဆောက်အဦဆံမှုနဲ့ပတ်သက်ပြီးတော့ပန်းလာ။ဒီရပါစမှုကတော့ပဲမဟာအဲ့ဒါပဲပြောပိုင်ဆိုင်မှုရှိတဲ့ပုဂ္ဂိုလ်ကိုအာဏာမှုဖြင့်ခက်တရေတော်မူနိုင်ငံတော်မှအာဏာကအထားရပြင်တနည်းကျော်တာအာဏာအထိကျွန်တော်တို့ကနိုင်ငံတော်မှအာဏာကဆုံးဖြတ်ခြင်းများအများကြီးရှိပါကျွန်တော်ဒီငွေရှိနေမှာဆုံးဖြတ်တယ်လို့ပြောချင်ဖြစ်ပါအဲ့လိုဆုံးဖြတ်ခြင်းအောင်များစွာကိုနိုင်ငံတော်မှအာဏာကအောင်လိုက်ကြောင်းမူမှာအာဏာနဲ့တည်းတဲ့တဲ့ပြင်းတော့တဲ့ finance ကဘယ်လိုရှိပြီးတော့နေခဲ့တာလဲတို့ရမယ်ဒီကတော့အာဏာကအနေနဲ့အသက်ခုံတဲ့ခါဘူးဘင်းသာတို့အားဖြင့်ချုပ်ချုပ်ကိုယ်ကိုစဉ်းစားဆုံးဖြတ်ပြီးလို့ရင်ဆရာမကြီးစိတ်ချမ်းသာပူဇော်တာတိုက်ဆက်မှုရှိဖို့ဆိုရင်ဖတ်သွားအောင်အကျင့်တွေဆောက်ခဲ့ပါတို့ရမယ်အဲ့လိုမဟုတ်တဲ့အပြင်အားရင်းတွေကစပြီးတော့အဲ့မှာကနေတော့နှစ်နှစ်တနာကုန်ပဲရက်နှစ်တနာကုန်ပဲဆိုပြီးသူပိုင်ကြောင်းမှဖြစ်ဆောင်ရက်တာနိုင်ငံတော်သားနာရီကအနေနဲ့နိုင်ငံတော်သားနာရီကပိုင်ဆိုတာတန်ကြီးကပိုင်ဖြစ်ပါတယ်တန်မှာသူပြရမှုကိုစားတဲ့တန်မှာချော့ဖွင့်ပိုင်တာတန်မှာမှာသူ့ကိုပိုင်တာဖြစ်ပါအဲ့လိုပုဂ္ဂလိကပိုင်မဖြစ်ဝိညာဉ်ကိုလာမင်းနိုင်တဲ့အတွက်အခုလိုတဏ္ဍာတိဘာတိပူဇာအခုလိုဆောင်ရတာချင်းဖြစ်နေဆိုတာကျွန်တော်လို့စင်တာတွေကကျွန်တော်တို့ဘောပါလာတရင်းသာဆရာကြီးများနဲ့မိယာပုဂ္ဂိုလ်များတရင်းတော်များဓာတ်ပြီးဖြစ်နေတယ်ကျွန်တော်ထပ်ပြီးချင်းဖြစ်ပါတယ်ဒီလိုတောင်ဝင်းမြို့နယ်နှစ်ချောင်းရက်ကွက်မှာရှိတဲ့မဟာတဏိဒုက္ခကျောင်းတိုက်ကိုတိုင်းတန်ကနိုင်ရကဆရာတော်တွေဦးဆောင်ပြီးသာသနာ့ဝင်ကြီးဌာနကတာဝန်ရှိသူတွေနဲ့ရဲတပ်ဖွဲ့ဝင်တွေကဇွန်လ10ရက်နေ့ည10နာရီခန့်ကစတင်ဝင်ရောက်ခါကျောင်းတိုက်ကိုချိတ်ပိတ်ပြီးအင်္ဂလန်ဆရာတော်ဦးဥဒရအပါအဝင်တန်ကတော်9ပါးနဲ့ကျောင်းတိုက်ထဲမှာနေထိုင်တဲ့သူတွေကိုလည်းခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်။အဆိုပါနိုင်ငံတော်တန်ကမဟာနိုင်ရကအဖွဲ့နဲ့ပြည်နယ်ဆရာတော်ကြီးတို့အကြားအငင်းပွားလျက်ရှိတဲ့မဟာတဏိဒုက္ခကျောင်းတော်ကြီးပိုင်ဆိုင်မှုနဲ့ပတ်သက်ပြီးနိုင်ငံတော်အစိုးရကဖြည့်ရှင်ပေးဖို့အတွက်ပြည်နယ်ဆရာတော်ကြီးက2014ခုနှစ်ဖေဖော်ဝါရီလ28ရက်ရက်စွဲနဲ့နိုင်ငံတော်သမ္မတရုံးကိုအကြောင်းကြားစာပေးပို့ခဲ့ပါတယ်